Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမယ်တော့ page quality အနည်းအောင်နဲ့ပတ်သက်ပြီးကျွန်တော်ပြောပြသွားမယ် page admin page owner တွေမသိနားမလဲပဲဘလို့အမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကျွန်တော် page quality အနည်းအောင်ဖြစ်သွားခဲ့တယ် page quality အနည်းအောင်ဖြစ်သွားခဲ့ပြီးဆိုရင်ဘလို့လုပ်သွားရမလဲရှောင်းစွမ်းနဲ့ပတ်သက်ပြီးဒီဗီဒီယိုမှာတိကျလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page မှာကြည့်မယ်ဆိုရင် page is at risk ဆိုမှာ page quality အနည်းအောင်ဖြစ်ပြီးအောက်မှာဆိုရင် download your page ဆိုပြသွားခဲ့ပြီးဒီလိုအနည်းအောင်ဖြစ်ပြီးမှ download your page ပြသွားခဲ့ပြီးဆိုရင်ကျွန်တော် page မှာ post အသေး content အသေးတွေ blog တွေလူအများစီအောင်မရဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့ကျွန်တော် reach တဲ့ engagement ကျစတယ်ပြောမယ်ဆိုရင် Facebook team pack ကနေ suggest ကနေလုံးဝပက်လက်တယ်ဖြစ်ပါတယ်ဒီမှာဆိုရင် page grow at reach ဆိုပြီးတော့ပြထားပြီးတဲ့အတွက်ကြောင့်မို့ဒီ reach တဲ့ engagement အလုံးကျသွားခင်မယ်ဒီ page owner ဘလို့အမှားမျိုးလုပ်ခဲ့ပြီးတော့ဒီ strike တွေအများကြီးထိထားလဲဆိုမှသူရဲ့ page home ကိုကျွန်တော်တစ်ချိန်တော့ပြမယ်ပြီးကျွန်တော်နည်းနည်းအောက်ဆင်းသွားမယ်ဆိုလို့ရှိရင်တော့ဒီ page owner တင်ထားတဲ့ video ကျွန်တော်ဖွင့်ကြည့်တဲ့ချက်မှာဒီ page owner တင်ထားတဲ့ video original video ဖြစ်တဲ့ဒါပေမဲ့ဒီ video ရဲ့နောက်ကတခြင်းတွေက YouTube ကဖွင့်တဲ့တခြင်းတွေဖြစ်တဲ့အတွက်ကြောင့်မို့အဲ့တခြင်းကအနေနဲ့အမြဲ copyright ဖြစ်ပါတယ်တချို့တခြင်းတွေကြတော့ချက်ချင်း copyright မလာပြင်မဲ့တင်ပြီးတလ2လနေမှတင်ပြီး6လနေမှ copyright လာတယ် Facebook ရဲ့ system ကလည်းဒီ scam လုပ်တဲ့အချိန်မှာဆိုတွေ့ပြီးတော့ခဲ့တယ်ထိမိတော့ခဲ့တဲ့ဆိုလို့ရှိရင်အဲ့ဒီ page က straight ထိမှအနည်းအဖြစ်တော့ခဲ့တယ်ဒါမှမဟုတ်လို့ရှိရင်တချို့ strongly ရှိတဲ့တချင်းပါညာစီ page မှာတခါလေးပြတော့ခဲ့တယ်တချို့ဆိုလို့ရှိရင် has been removed has been unpublished တချို့ဆိုရင် post တဲ့အပိုင်းပြတော့ခဲ့တယ် message ပို့တဲ့အပိုင်းကြီး ban ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော် video တင်လို့ရှိရင်နောက်ထပ်တချင်းနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးဒီ page owner ရဲ့ video အားလုံးကျွန်တော် check out လုပ်ကြည့်တဲ့အချိန်မှာတော့ဒီ page owner တင်ထားတဲ့ video အားလုံးမှာနောက်ထပ်တချင်းပါတယ် copyright တချင်းနဲ့ပါတယ်ကျွန်တော် error နဲ့ပတ်သက်ပြီးတင်လို့မရဘူးအခုနောက်ပိုင်းမှာ update ဖြစ်တဲ့ဥစ္စာတချို့ရှိရ Facebook ကတရားဝင်ပေးထားတဲ့တချင်းဒါမှမဟုတ်ရင် license နဲ့ဝယ်ထားတဲ့တချင်းတွေကိုတင်လို့ရလားဆိုရင်အဲ့ဒီဥစ္စာတင်လို့ရတယ်ဒါပေမဲ့အချင်းတစ်ခုတည်းပဲတင်လို့ရတယ် Facebook နဲ့အဲ့ဒီတချင်းနဲ့ license လောက်ထားတဲ့ဥစ္စာတက်တန်းကုန်သွားခဲ့တဲ့အခါမှာဆိုရင်တော့အဲ့ဒီတချင်းတစ်စင်းပြန်ပြီး copyright လာတဲ့အတွက်ကြောင့်မို့အကောင်းဆုံးကတော့ကျွန်တော် page မှာ video ဘာညာလုပ်ပြီးတင်တော့လို့ဆိုရင်နောက်ကတချင်းမှာပါပဲနဲ့ video တခြားလေး file တီးပြီးတော့မှဆိုရင်လည်းအဆင်ပြေတယ်နောက်တစ်ခုကျတော့ဒီ page owner ဘလို့အမှားမျိုးလုပ်ထားပြီလဲဆိုလို့ရှိရင်တော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ video သူကိုယ်တိုင်ထက်ခါတလဲလဲဖွင့်ကြည့်တယ်သူကိုယ်တိုင် like လုပ်တယ်သူကိုယ်တိုင် sharing ဘာညာလုပ်ပြီးတော့တယ်အခြား group ပေါင်းများစွာမှာ sharing လုပ်ပြီးတော့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကိုတင်တဲ့ video ကိုယ်တိုင်ပြန်ဖွင့်ကြည့်တယ်ဒါမှမဟုတ် like လုပ်တယ် sharing လုပ်တယ်ဆိုလို့ရှိရင်တော့ကျွန်တော် page မှာ reach တဲ့ engagement ကျတော့ခင်ဗျ page not recommendation ဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page မှာလောက်ထားအများကြီးရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး face လုပ်ပြီးတော့ရပါမယ်ပြီးလို့ရှိရင်ကျွန်တော် page မှာ corporate ထိထားတဲ့ဥစ္စာဘယ်လို remote လုပ်ပြီးတော့ရမလဲဆိုကျွန်တော်တစ်ခါလေးပြပေးမယ်အဲ့တော့ကျွန်တော်ဒီ file တစ်ချက်နေမယ်ဒါကြောင့်ကျွန်တော်ဖုန်းနဲ့လုပ်တော့လို့ရတယ်ဒီတိုင်းလုပ်တော့လို့ရတာပေါ့နော်အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီမှာ hello sport တစ်ချက်နေပြီးတော့မယ်ပြီးရင် sport inbox တစ်ချက်နေပြီးတော့မယ်ဆိုရင်ပြီးရင်ဒီမှာ your alert ရှိတဲ့ဒီဥစ္စာတစ်ချက်နေပြီးတော့မယ်ဒီမှာတစ်ချက်ကြည့်မစင် Facebook team ကနေ scan ဖက်တဲ့ချိန်မှာဒီ strike က၄ချိန်ထိထားတယ်ဒီဥစ္စာကြတက်ဖြစ်ပါတယ်ဒီဥစ္စာလုံးဝ strongly ထိတော့ခဲ့တယ်ဒီဥစ္စာသူကသတိပေးထားဥစ္စာပေါ့နော်ဒီဥစ္စာကိုကျွန်တော်ဆက်လက်ပြီး action မယူဘဲနဲ့ဒီတိုင်းထားမယ်ဆိုရင်နောက်တစ်ချိန် Facebook team ကနေ scan ဖက်လို့ရှိရင်ဒီဥစ္စာလည်းဒီပုံစံအတိုင်း strike ထိပြီးဒီနေရာမှာ error လေးလာပြပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာဖြတ်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် open နေတော့လိုက်ပါမယ်လေးခုစလုံးပေါ့နော်tab အတစ်မှာကျွန်တော်ဖွင့်လိုက်တယ် tab အတစ်မှာဖွင့်လိုက်တဲ့ဆိုကျွန်တော်ဒီဥစ္စာတစ်ချက်သွားမယ်ဆိုရင်ကျွန်တော်ဒီမှာဒီဥစ္စာဖြတ်ဖို့ဆိုဒီဥစ္စာတစ်ချက်နှိပ်ပြီးသွားမယ်ပြီးကျွန်တော်မခဏစောင့်လို့ဆိုရင်မှာအဝါရောင်လေး error ပြပြီးမှဒီမှာဆိုလို့ရှိရင်တချင်းမှာ corporate ပါတဲ့ဆိုပြီးပြထားတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးမှဒီကနေ delete ဆိုပြီးနှိပ်ပြီးတော့ရပါမယ် video skip လုပ်ပြီးမသွားပါနဲ့ video အဆုံးနားလေးမှာကျွန်တော်ပြစရာလေးတွေအများကြီးရှိတယ်ပေါ့နော်ဒီဥစ္စာကျွန်တော်ဖြတ်လို့ပြီးတော့ခဲ့ပြီဆိုနောက်တစ်ခုကျွန်တော်တစ်ခါသွားမယ်ပြီးဒီဥစ္စာတစ်ချက်နှိပ်မယ်ဒီဥစ္စာဒီတစ်ချက်နှိပ်သွားမယ်ဒါကြောင့်ကျွန်တော်ဖြတ်လို့မရအောင်ဆိုပြန် backup ပြန်တစ်ချက်ပြန်ဆုပ်သွားမယ်ပြီးရင်ကျွန်တော်ဒီဥစ္စာပြန်တစ်ချက်ပြန်နေမယ်ဒီဥစ္စာဖြတ်လို့မရဒီဥစ္စာကျွန်တော်ထားခဲ့မယ်ပြီးလို့ရှိရင်ဒီဥစ္စာတစ်ချက်ပြန်တော့ကြည့်မယ်ဒီဥစ္စာပြန်တစ်ချက်နှိပ်ပြီးတော့ကြည့်မယ်ဒီဥစ္စာဖြတ်လို့မရကျွန်တော်ဒီရင်ထားခဲ့မယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်ကြည့်တော့မယ်ဖြတ်လို့မရဥစ္စာကျွန်တော်ဒီရင်ထားလိုက်ပါဘာမှမဖြစ်ပါဘူးအဲ့ဒါကျတော့ဒီ Facebook team ကနေ remove လုပ်ပြီးသွားတဲ့ content လေးတွေဖြစ်တယ်ပြီးရင်ဒီမှာ delete post delete တစ်ချက်နှိပ်ပြီးတော့မယ်ကျွန်တော်ဒီ post အတိုင်းကျွန်တော်ဖြတ်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီ tab လေးကျွန်တော်ဖြတ်ပြီးမှအခုန၄ခုရှိတဲ့ဥစ္စာတစ်ချက်ပြန်မှာ refresh လုပ်ကြည့်လိုက်ပါမယ်အခုကျွန်တော် refresh လုပ်ရတော့၄ခုထဲ2ခုပဲကျန်တယ်2ခုလည်းပြတ်တော့ခဲ့ပြီဒီ2ခုကျတော့ Facebook team ကနေ auto remove လုပ်ပြီးသွားလိုက်တဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာတစ်ချက်လာပြီးပေါ်တာပေါ့နော်ဒီဥစ္စာ download your page risk ဆိုဘယ်လို fix လုပ်ပြီးသွားရမလဲဘယ်လိုပြင်မ recover လုပ်ပြီးသွားရမလဲအစင်းအဖြစ်အောင်ဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီး part 2 video မှာကျွန်တော်ပြပြပေးမယ်ဒီ part 1 videoမှာတော့ကျွန်တော် page ကိုဘာကြောင့် page quality အနည်းဖြစ်ရလဲ
ဒီ page owner မသိနားမလဲပဲဘလို့အမှားမျိုးလုပ်ခဲ့မိတယ်ဆိုပြီးကျွန်တော်ပြောပြပေးတယ် page admin နဲ့ page owner တွေရှောင်းရန်ဆန်နဲ့ပတ်သက်ပြီးဒီဥစ္စာကြည့်ပြီးအားလုံးလိုက်နာပြီးတွားလို့ရတယ်နောက်ခက်အရှင်းပါညာလုံးဝထည့်ပြီးတွားလို့မရပါဘူးလက်ရှိတော့ကျွန်တော်ဒီ page အားလုံးကျွန်တော် fix လုပ်ရမယ်ဒီ page owner စကားပြောပြီးမှဒီ page မှာတင်ထားတဲ့ content လေးဖြတ်လို့ရမယ်အရေးကြီးမကြီးဆိုတော့အစနဲ့ပတ်သက်ပြီးပြောပြသွားမယ်ပြီးလို့ရှိရင်တကယ်တော့အရေးကြီးတယ်ဆိုလို့ရှိရင်ဒီဥစ္စာကျွန်တော်ပြန်မှဘယ်လို editing လုပ်ပြီးမှတင်သွားရမဆိုတော့အကြောင်းနဲ့ပတ်သက်တိုင်ပင်ပြီးမှ part 2 video မှာဒီအနီအောင်နဲ့အစင်းအဖြစ်အောင်ဘယ်လို request ပြုတင်ပြီးတွားရမလဲဘယ်လို setup လုပ်ပြီးတွားရမလဲဆိုရင်ကျွန်တော်အားလုံးပြောပြရှင်းပြပေးမယ်ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်